ဟယ်လိုအားလုံးပဲမင်္ဂလာပါဘုရားမချန်ကနေကျေးဇူးပါတယ်เนาะကျွန်တော်တို့ပြင်းစရာကောင်းတဲ့နိုင်ငံတကာပွဲစဉ်တွေအပြီးမှာပရီးမီယာလိဂ်ပွဲစဉ်တွေကျွန်တော်ပြန်ပြီးတော့လာပါပြီမနေ့ပြန်มาဆလို့ရှင်ပဲကျွန်တော်တို့ဒါရှင်ပြိုင်ကစားကြမယ်ပေါ့ဗျာထုံးစံတိုင်းပဲကျွန်တော်တို့ဒီထဲมาဆလို့ရှင်အတင်းကြီး၃တင်း၄တင်းလောက်ရဲ့ပွဲစဉ်တွေကျွန်တော်ပြောသွားမယ်ဒါအပြင်ညနေနေကင်းလော
ူရောပပွဲစဉ်တွေရှိတယ်ဆိုတော့เนาะကျွန်တော်ခုနကပြောလို့ပဲနိုင်ငံတကာပွဲစဉ်တွေပြည်ညာကောင်းတွေများဒီကနေ့ပြောရင်ဘာမှမဟုတ်ဘူးသိတယ်မလားเนาะဒီကလောက်ဒီဗာလေဒီ friendly တွေပါတွေကစားကြတာယူရိုခြေစီပွဲတွေပါတွေကစားကြတာပေါ့เนาะဒါမှမဟုတ်အပြီးမှာကျွန်တော်တို့ရဲ့စိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်ကကိုအသင်းကတော့ဒုက္ခပေါင်းเนาะဒုက္ခပေါင်းဆုံးပြည်ထနာပေါင်းဆုံးတွေရင်ဆိုင်နေရတယ်ပေါ့ဗျာဒါပေမဲ့လည်းအတင်းရဲ့ပွဲစဉ်တွေရှိတယ်ဆိုတော့နည်းနည်းတော့เนาะကြာကြံတဲ့ပွဲစဉ်တွေပူပြီးတော့ပြောစရာကောင်းအောင်ပါပေါ့เนาะဆိုတော့ okay ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကပွဲကြိုသုံးတဲ့ချက် Premier League ပွဲစဉ်၅ပေါ့ဗျာဒီထဲမှာ Wuhan နဲ့ Liverpool ပွဲစဉ်ကျွန်တော်ပြောသွားမယ်စပါပွဲကျွန်တော်ပြောသွားမယ် Manchester City ပွဲပြောမယ် Brighton နဲ့ Manchester United ပွဲလေးကျွန်တော်ပြောပါမယ် okay ဆိုတော့ပထမဆုံးကတော့ Wuhan တန်တဲ့အကွင်းမှာသွားကစားရမယ် Liverpool ရဲ့ပွဲပေါ့ Liverpool ကကျွန်တော်အားလုံးသိလို့ပဲဒီရာသီမှာရှုံးပွဲသူတွေမရှိသေးဘူးဗျာเนาะ၄ပွဲမှာသူတွေ၃ပွဲနိုင်တဲ့ပွဲတီကြပြီးတော့သူစေမှတ်ရထားတာဒါဟာလက်ရှိ Premier League ရဲ့ကျွန်တော်တို့ပေါ့နော်ဒီအရှုံးပွဲမရှိသေးတဲ့အသင်းတွေမှာကျွန်တော်တို့ပါပါတယ်เนาะဆိုတော့ရှုံးပွဲမရှိတာဆိုလို့ရှိရင်ဒါတိတ်ပြီးတော့မရှိသေးဘူးဗျာ sorry ပါလေအသင်းတော်များကရှုံးပွဲမရှိတဲ့ပုံစံမျိုးတွေဟုတ်မနေဘူးတိုးတော်လေးပဲတခြားအသင်းကြီးတွေအတိုင်းပဲပေါ့နော်လီဗာပူးအသင်းကဒါကစားမအားဖြစ်မှုတွေနဲ့အတူလက်ရှိဒီရာဒီမှာတော်တော်လေးကောင်းတဲ့ performance တွေပြထားတယ်ကံမကောင်းစွာနဲ့နီကက်တွေပါတယ်ထိခဲ့ပေမဲ့လည်းသုံးမှတ်တွေပါရောင်းယူနိုင်တယ်တိုက်စစ်ကလည်းကျွန်တော်တို့တွေနဲ့ဒီနူနက်စ်တို့ပါလို့လည်းအများကြီးအဆင်ပြေလာပြီဒါမှမဟုတ်တွေ့လာရတယ်ပေါ့ဆိုတော့ဒီနေ့ပွဲမှာတော့ဘာဂျန်ဗန်ဒိုက်ဆက်ပြီးတော့ပါအောင်မှာမဟုတ်သေးဘူးပေါ့နော်ဒီဟိုတနေ့ကကျွန်တော်တို့ဖြစ်ခဲ့တဲ့နျူကာဆယ်နဲ့ပွင့်တဲ့ပြဿနာအပြီးမှာတပွဲပယ်ခံရတယ်အခုလက်ရှိမှာထပ်ပြီးတော့သူ့ကိုနောက်တစ်ပွဲထပ်ပြီးတော့ပယ်ထားတယ်ပေါ့နော်ဒန်ဝီလေးရိုက်ထားတယ်ဆိုတဲ့အခါကျတော့ဘန်ဒိုက်ကတော့ဒီနေ့ပွဲမှာပါရအောင်မှာမဟုတ်ဘူးဒါပေမဲ့ဝူဘန်တန်ရဲ့ဘက်ကတော့အိမ်ကွင်းဖြစ်ပြီးမဲ့လီဗာပူးကိုအဲ့လောက်ထိဒုက္ခပေးနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးပြအဓိကအားဖြင့်ကတော့သူတို့ကွင်းလင်မှာအရန်အဓိကကြတဲ့မက်သီးယပ်စ်နဲ့ကျွန်တော်မရှိတော့ဘူးလီဗာပူးရဲ့ဘက်ကဘန်ဒိုက်မပါပြီးမဲ့ဂျိုကူမက်စ်ကဟိုတနေ့ကကစားခဲ့တဲ့ပုံစံတိုင်းဆိုလို့ရှိရင်တော်တော်လေးကိုခြေသွမ်းပြနေတယ်ဆိုတော့လီဗာပူးရဲ့ဘက်မှာအားသာချက်တွေအများကြီးပါဥပဟန်တဲ့အသင်းရဲ့ဘက်ကတော့လီဗာပူးအသင်းကိုရှင်ကစားနိုင်ဖို့အတွက် player quality တွေရရောကျွန်တော်အသင်းရဲ့ niche niche quality တွေရရောရှင်တန်လေးမယ်လို့ကျွန်တော်မထင်ဘူးပေါ့နော်ပြီးလို့ရှင်ဥပဟန်တဲ့ရဲ့ဘက်ကလည်းသူတို့ကဒီ high pressing တွေပိုင်းနဲ့လုပ်နေပြီဗျာဆိုတော့လီဗာပူးကအဲ့လိုပွဲစဉ်တွေဆိုလို့ရင်တိတ်ကြိုက်တာကျွန်တော်ဟိုတနေ့က Newcastle sorry ပါလေ Aston Villa နဲ့ပွဲလို့ဘာလို့ဆိုလို့ရှင် 3-0 တွေပိုင်းနဲ့နိုင်ပြီးတော့အမှန်ကန်ကိုလုတ်ပြထားတာဗျာဒါကြောင့်ကျွန်တော်ကတော့ Lordy မှာဆိုလို့ရှင်ပေါ့နော်ဥပဟန်တဲ့အတွက်အိမ်ဝင်ဖြစ်ပြီးမဲ့ပေးကိုအများကြီးမပေးရကိုပဲသူတို့ကျူးပန်းလိမ့်မယ်လို့ကျွန်တော်တို့ယူဆတယ်အဓိကအကြောင်းရင်းကတော့လီဗာပူးတင်းရဲ့ဘက်ကတိုက်စစ်ကဗျာလူဝီဒီယက်စ်ကလည်းတအားကောင်းနေပြီးတော့မိုဟာမက်ဆာလာတို့ကလည်းဂိုးသွင်းရင်သွင်းမသွင်းဖန်တီးမှုတွေကလုပ်နေတာတိုက်စစ်ကလည်းလက်ရှိဂျူတာကနိုင်ငံတကာပွဲစဉ်တွေမှာဂိုးသွင်းနေတယ်လို့မျိုးကျွန်တော်တို့ဒါဒါဝင်နူးနက်စ်ကလည်းအရန်ကိုအဆင်ပြေနေပြီပေါ့နော်ဆိုတော့ဒီနေ့ပွဲစဉ်မှာလည်းပွဲထွက်လာဖို့ရှိတယ်ဆိုတော့လီဗာပူးတင်းမှာနေရာတိုင်းကအန်ရယ်ပေးနိုင်နေဗျာဆိုတော့ဥပန်နဲ့တော့မလွယ်ပါဘူးနော်ဆိုတော့ဥပန်နဲ့ကတော့အိမ်ခွင့်မှာပေးကိုမများဖို့ကိုပဲနော်ကျွန်တော်တို့ဒီကျူးပန်းရလိမ့်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်နောက်တစ်ပွဲကကျွန်တော်တို့နေအိမ်ဝင်းမှာလက်ခံကစားရမယ်စပါရဲ့ပွဲပါစပါနဲ့ကျွန်တော်တို့ဒါ Sheffield United တို့ကျွန်တော်ရှင်းမိန်ကစားရမယ်ပေါ့စပါဟာဒီရာဒီအကောင်းဆုံးကလပ်တင်တစ်ခုဖြစ်ကျွန်တော်ရက်တည်နေတယ်ဗျအကောင်းဆုံးအသင်းတွေကတည်တင်းဖြစ်ပေါ့နော်ခြေသွမ်းတွေကလည်းတအားကောင်းတယ်ဒီပေါ်တော့သူတို့တည်တပွဲကြာထတာကလွဲလို့ရှိရင်ကျန်တဲ့ပွဲစဉ်တွေအကုန်နိုင်ထားတယ်လို့တိုက်စစ်ကရစ်ရှာလီဆန်အဆင်မပြေဘူးဒါပေမဲ့လေလို့ဆွန်ဟောင်မင်ကတိုက်စစ်ကိုเนาะကျွန်တော်ရွှေ့ကစားပြီးတော့တအားကိုလုတ်ပြနေတာပေါ့နော်ဂျိမ်းစ်မက်ဒီဆန်ကလည်းအသင်းတီးကိုပြောင်းလာပြီးမလဲရှိပိုစတီကိုကူရဲ့လက်အောက်မှာအဓိက main player တယောက်ဖြစ်ကျွန်တော်ဆွမ်းဆောင်ရည်ပြနေတယ်ကွင်းလယ်နဲ့နောက်တန်းရဲ့ဟန်ချက်ညီမှုကကျွန်တော်ပြောစရာမလိုသူတို့ဘဲဂျွန်ကကျွန်တော်ဥဒူဂီတို့ပါတို့ကလည်းတိုက်စစ်လိုက်ပါမှုတွေကို inverted ကျွန်တော် full back ဖြစ်ကစားတာတွေကတော့တအားကိုကောင်းနေတယ်ပေါ့နော်ဆိုတော့ဆော်လမွန်တို့ပါလို့ပဲဒါအရန်ကိုမှပွဲဒီ sorry ပါလေ left wing မှာဆက်ပြီးတော့ပွဲထွက်လာမယ်ဆိုလို့ရှိရင်တော့ဆွန်ဟော်ဘင်ကတိုက်စစ်ကိုမဖြစ်မနေသွားမှာပါကူလူဆက်စကီကလည်းကျွန်တော်တို့တအားကြီးပြောလို့ဆိုတော့ hat-trick တွေပါတယ်သူရမျိုးဒီလောက်ဒီလုတ်ပြထားခြင်းမရှိဘူးဆိုပေမဲ့အသင်းရဲ့ညာချမ်းမှာအဓိကအရေးပါနေစေဆိုတော့ခါကျတော့ကျွန်တော်တို့နေပေါ့နော် Sheffield United ဟာစပါးအတွက်ပြိုင်မမဟုတ်ပါဘူးကျွန်တော်ဒါအပြင် Sheffield ကလည်းရှိ Premier League မှာလေးပွဲကစားပြီးတဲ့အချိန်မှာတပွဲမှမနိုင်သေးဘူးဗျာတပွဲတည်ကြပြီးတော့၃ပွဲကျွန်တော်ရှုံးထားတယ်ဒါဟာကျွန်တော်တို့အနေနဲ့ပေါ့နော်ဒီရာဒီတန်တက်ကလပ်တင်းနေတယ်မှာဒါညံ့နေတဲ့ကလပ်တင်းတစ်ခုလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်ဒါလူတန်တို့ဘန်လီတို့ကလည်းထိုးနီးလကောင်းပဲဗျာလူတန်တို့ဘန်လီတို့ဆိုလို့ရင်တမှတ်မှန်တော့ကျွန်တော်မရသေးဘူးဆိုတော့တန်တက်အသင်းကြီးအခြေအနေမကောင်းဘူးစပါအနေနဲ့ပေါ့နော်လက်ရှိလိုတဲ့မှာဒါအိမ်ဝင်လေးဖြစ်တဲ့အတွက်Sheffield United ကိုကျွန်တော်အနေနဲ့ပါလား2-3ဂိုးနဲ့အထက်ကတော့ရလိမ့်မယ်လို့ကျွန်တော်ထင်တယ်။ Sheffield ကတော့ဟိုတနေ့ကပါလေ Manchester City ကိုဒုက္ခပေးနိုင်တယ်အောင်ကျွန်တော်ရှိခဲ့တယ်ဗျာ။တိုးတိုးလေးပဲ။စပါးကတော့ကျွန်တော်အနေနဲ့အဖက်ဖက်ကပို့ပြီးတော့တားတယ်ပဲ Sheffield ရဲ့ပေါ့နော်။ဒါပြီးမထင်မှာဖြစ်နေ Manchester City ကိုဒုက္ခပေးခဲ့တယ်လို့မျိုးပေးနိုင်မယ်လို့ကျွန်တော်မထင်ဘူး။ဆိုတော့ Tottenham ကတော့၃မှတ်အပြည့်เนาะနောက်ထပ်အေးအေးဆေးဆေးထပ်ပြီးတော့ရအောင်မဲ့ပွဲတော်ပွဲလို့ကျွန်တော်ယူဆတယ်ပေါ့နော်။
Now the Wega was sending a Quima Twagazami Manchester City, but Tibwega City to a Bono Nibia Pi the Bakwariula Piamido kind to an MP to the Naucho Ma to Quesi Mutkulo be my ship was in Premier Nobel to Red Haribo. Any money Manchester City and Bagana was room now swans on turning ever as a Bakwariula Pianami Sugrega. No, was under a chance, Miss Yuga. Luigi, I know, was an idea the matter only connect Latin in my party. A Bianchu in my memory are to Lelukea be me, Nashipiane Cotare Xamariga.တကယ်ကိုအတင်းအတွက်အကျိုးပြုနိုင်တာမျိုးတွေကျွန်တော်ရှိတယ်ဘောနော်ပါကီတာသလို့ရှိရင်အရန်ကိုရေးပါနေတယ်ဒါပြင်ကွင်းလင်ကကြာ ကျွန်တော်တို့ဒီပါလေလူတန်တောင်းတို့ဘာလို့လဲရှင်မန်ကစားခဲ့တဲ့ဥက္ကဋ္ဌမှာခြေစွမ်းရသိပ်ကွာအောင်လုံနိုင်ခဲ့တာမဟုတ်ဘူးဝက်ဆန်ကဒါကြောင့် ကျွန်တော်တို့နေပါတော့အထူးသတိထားပြီးတော့ကစားလိမ့်မယ်ပေါ့ဒီညမှာတော့စီးတီးရဲ့ဘက်ကဗျပွဲတိုင်းကိုသူနိုင်ထားတယ်ပေါ့နော်တိုက်စစ်ကစတကူးရပြီးတော့၄ဘွဲမှာခန်းစစ်က၂ဘွဲပြီးထားရသေးတယ်ဆိုတာမျိုးကတော်တော်ကြီးကိုကြစ်လစ်တော့တဲ့ခန်းလစ်ကိုခန်းစစ်ကိုပိုင်ထားရတာဆိုတော့ဝက်ဆန်သေးရဲ့တိုက်စစ်နေထားကတိုင်ပြန်ဒီကနေတဲ့မန်ချက်စတာစီးတီးကိုဂိုးတွေသွင်းနိုင်မလားဂိုးကတော့သွင်း
န်းကဒီရဒီ CDC ကနေပြီးတော့အမှတ်ယူနိုင်တဲ့ပထမဆုံးအသင်းဖြစ်လာမလားဒီဘက်မှာစိတ်ဝင်စားဖို့ကျွန်တော်တို့ကောင်းနေပါတော့ဝက်ဆန်းမှာအန်ဒီအများကြီးကစားမတွေရှိပါတယ်သူတမင်းတော့ပါတော့ကျွန်တော်အသင်းကြီးတွေနဲ့တွေ့ရင်မြေနဲ့ဒုက္ခပေးလိမ့်ရှိတဲ့အန်တိုနီယိုတို့ဘာတို့ကကျွန်တော်ဂျရက်ဘိုဝင်တို့ဘာတို့ကဒီရဒီမှာကောင်းတဲ့ချွန်းဆောင်တွေပြထားတာဒါပေမဲ့လေလို့ကျွန်တော်ကတော့ CDC ကအမှတ်ယူနိုင်မှုကတော့ဝက်ဆန်းအတွက်မလွယ်ဘူးလို့ကျွန်တော်မြင်နေပါတော့ဒီပွဲမှာကျွန်တော်နေနေပါတော့ကျွန်တော်ကတော့နှစ်သင်းကြမှာပြီးခုရာကိုတွေအဲ့လောက်များလိမ့်မယ်လို့ကျွန်တော်မထင်ဘူးဗျ CDF က1 2လောက်နဲ့နိုင်သွားတာမျိုးတွေပဲဖြစ်ဖြစ်ဒါမှမဟုတ် 2 လောက်ပဲနိုင်သွားတာမျိုးတွေပဲဖြစ်ဖြစ်လိမ့်မယ်လို့ကျွန်တော်ယူဆတယ်။ Twin ကိုတွေအများကြီးတွေးရဖို့တော့ကျွန်တော်မထင်ဘူး။နောက်ဆိုဝက်ဆန်းသင်းရဲ့ Queen မှာကျွန်တော်ဝက်ဆန်းက Manchester City ကိုဒုက္ခပေးနိုင်မလား။ City ရဲ့ DRD အမှတ်ကိုပထမအဦးဆုံးယူနိုင်တဲ့အသင်းပြဝက်ဆန်းကကျွန်တော်လုပ်ပြနိုင်မလားကျွန်တော်ကြည့်ရမယ်နော်။ဒေဂျာဘောက်ကတော့ဗျာ Manchester City ရဲ့ဘက်ကတော့အားသာချက်တွေကတော့အများကြီးပေါ့နော်။သို့တော်လည်းပဲဝက်ဆန်းကတော့ကျွန်တော်ပေးကူးတွေအများကြီးမများအများကြီးမပြရဘူးကိုပဲအယုံဆိုင်ရလိမ့်မယ်လို့ကျွန်တော်ယူဆတယ်။တက်ပြီးတော့ chance တော့ရှိတာမျိုးမဟုတ်ပါဘူးเนาะ။ဆိုတော့ CD ရဲ့ဘက်ကပဲဒါ chance များတယ်ပေါ့ဗျာ။သုံးမှတ်ရဖို့ကတော့เนาะ။ဆိုတော့နောက်တစ်ပွဲကကျွန်တော်က Manchester United နဲ့အိမ်ဝင်းမှာရှင်မင်းကစားမဲ့ Brighton နဲ့ပွဲပါ။ဒီပွဲက Manchester United အတွက်ပြဿနာအများကြီးရှိပါတယ်။အဓိကအားဖြင့်ကတော့ဒါ International Break တွေအပြီးမှာအိမ်ဝင်းမှာပြန်ပြီးတော့လက်ခံကစားရတာဖြစ်တဲ့အတွက်เนาะကျွန်တော်တို့ကကောင်းတဲ့အရာတစ်ခုလို့ကျွန်တော်ယူဆလို့ရတယ်။သို့တော့ United မှာကပြဿနာပေါင်းစုံနေပါညတော်မှာအားကိုးရပါတယ်ဆိုတဲ့အန်တိုနီဆန်တိုးစ်ကလက်ရှိအသင်းကိုပူပေါင်းခြင်းမရှိဘူး။ဘယ်ချိန်မှပူပေါင်းဝင်မလဲကျွန်တော်မသိသေးဘူး။ဒါအပြင်ဂျေဒန်ဆန်ချိုးကနီးပြားနဲ့ထိတ်တိုက်ပြဿနာဖြစ်ထားတဲ့။ဆိုတော့ညတော်မှာအာမတ်ကဒဏ်ရာရနေတဲ့ရွေးချယ်စရာဆိုလို့ပယ်လီစရီပဲကျွန်တော်ရှိပါတယ်။ခြေပွဲစဉ်တွေကိုကျွန်တော်ကြည့်မယ်ဆိုလို့ချင်းအဲရစ်တန်ဟားရဲ့ဘက်ကပယ်လီစရီကိုယုံကြည်မှုကအများကြီးပေးနိုင်သေးတာမဟုတ်ဘူး။တိုက်စစ်ကဝှိုင်းလန်ပွဲထွက်လာဖို့ရှိတယ်။ကွင်းလယ်ကတော့ဒါအမရာဘတ်တို့ဘာလို့အရန်ကိုမှပါလာမလားပွဲထွက်လူစီမှထွက်လာမလားကျွန်တော်ကြည့်ရမယ်။နောက်တန်းဟာပြဿနာအများကြီးရှိပါတယ်မန်ချက်စတာယူနိုက်တက်ရဲ့နောက်တန်းမှာပွဲထွက်လာဖို့များတာကလင်ဒီလော့ဖ်နဲ့ဟယ်ရီမကွိုင်းယားပါဂျေဆန်ဒရိုမာတီနက်စ်ကဒါကြန့်ခိုင်မှုမပြည့်သေးဘူးဖြစ်တဲ့အတွက်ဒီနေ့ပွဲမှာလင်ဒီလော့နဲ့ကျွန်တော်မကွိုင်းယားရဲ့အတွဲကဘရိုက်တန်ရဲ့နောက်တန်းကိုတားနိုင်မှုကအင်ပတန်ခဲတိုက်စီကိုတားနိုင်မှုကတော်တော်ကိုခဲင်းပါတယ်ကံကောင်းတာတစ်ခုကအီဗန်ဖာဂူဇန်ဒီနေ့ပွဲစဉ်မှာပါဖို့တွေရာနှုန်းပြည့်မတည်ကြသေးတာပဲနော်ဆိုတော့ဒိုင်ယန်ရနေတဲ့ကျွန်တော်တို့ကဝဲဘက်ကတော့အစင်းလေးဖြစ်နေတဲ့ပုံစံမျိုးဒါပေမဲ့ဘရိုက်တန်တောင်းဝင်ရှိသူတွေရဲ့ဘက်ကတော့ဖာဂူဇန်နီနဲ့မပါနိုင်ဘူးဆိုရင်တောင်မှအနည်းဆုံးအရန်ကုန်မှပါလာဖို့တော့သူတို့ညှိုးလင့်ထားတယ်ဆိုတော့ဘရိုက်တန်ရဲ့ဘက်ကတော့ဒီကစားမဖြစ်သူကိုကျွန်တော်တို့နေအရန်ကုန်မှတော့အနည်းဆုံးထည့်လိမ့်မယ်ထင်တယ်ပွဲထွက်လူစင်းမှပါလာပြီဆိုလို့ရှိရင်တော့ United အတွက်ဘယ်လိုမှန်းကိုကျွန်တော်မလွယ်တာပါနောက်တန်းဟာအားရစရာကောင်းတယ်လို့ကျွန်တော်မရှိပါဘူးနော်ဘယ်ချမ်းကလည်း Regulino ဘာလို့ထဲဦးမှမဟုတ်သေးဘူးဒါတော့နေပဲကျွန်တော်ဆက်ပြီးတော့သွားအောင်မယ်ဒီသားမျိုးပြီးလို့ရှိရင်ညာချမ်းကလည်းဝမ်ဘီစာကာကသူ့သူမီတူမာနဲ့သူလှုပ်ရှုပ်နေရမှာဆိုတော့အဲ့ကျွန်တော်တို့ဒါ trouser တို့ပေါ့နော် sorry trouser တွေပါတယ်ဒီ solimas တို့ဘာလို့ရဲ့ကျွန်တော်တောင်မန်တွေကိုဒါလို့တို့ထိနိုင်မလားဝဲဘက်ဖဲဖြစ်ဖြစ်နော်ကျွန်တော်တို့ဒါဒီ even faguson ပဲဖြစ်ဖြစ်ပြီးလို့ရှင် jao petru တို့ဘာလို့ကလည်းရှိနေသေးတာဆိုတော့ united အတွက်ဘယ်နေရာကမှမလွယ်တာတိုက်စစ်ကိုကျွန်တော်တို့ကြည့်တော့အဆင်ပြေနေတဲ့တော့ကျွန်တော် brighton ရဲ့ခံစစ်က immediate နှီးတဲ့တယ်မှာပါပါတယ် s2b နန်ကလွယ်လို့ရှိရင်ဒီနေရာမှာကစားမားတွေကိုအပြောင်းလဲလုပ်ပြီးတော့တုံးလိုက်ရင်တော့တမျိုးပေါ့ဘာကြောင့်လဲဆိုတော့ brighton က
Bolong Pine San Mune Bono Pian Bading or Tinjo Gazara Chide at the Muse Kairo, United Air High Pressing, Corner Pressing Next Solution, and Yai Doka Yon and Mari. Again, United Air Tamini will maintain and move, United Air Bono Genodine, the transition Gazamu will maintain and move so you know. ပြည်ထနာကတအားကြီးနိုင်ပါတယ်ဝက်ဆန်နဲ့ပွဲတုန်းကလိုမျိုးဖြစ်သွားနိုင်နေဗျဒါပေမဲ့လည်းကျွန်တော်တို့ရဲ့အဲ့ဝက်ဆန်နဲ့ပွဲအပြီးမှာတင်ပရိုက်တန်ကနျူကာဆယ်ကိုကောင်းကောင်းထိမ်းပြီးတော့သူတို့တင်ငန်းစာယူနိုက်တက်ရဲ့ဆိုတာကိုပြထားတာဖြစ်တယ်တွေ့မန်ချက်စတာယူနိုက်တက်ရဲ့အိမ်ဝင်တရားဒီမှာနှစ်ပွဲမှာနှစ်ပွဲနိုင်ထားတယ်အဝေးဝင်နှစ်ပွဲမှာနှစ်ပွဲရှုံးထားတယ်
ရလဲအရာတော့ကျွန်တော်နောက်ဘက်မှာကကြူးကြောင်နဲ့နိုင်ကောင်းနိုင်သွားနိုင်တယ်ပြောလို့တော့မရဘူးပြောတော့လည်းပဲ Brighton ကနေရာဆုံးကအန်ဒီရဲ့ပြင်းနေတဲ့အသင်းမှာပြီးလို့ရှိရင် Manchester United မှာကနောက်တန်းနေကစား Ariel Jewell မှာပေါ့နော်ရှင်လူတာကတော်တော်လေးကိုအားနေချက်ရှိတဲ့ဒီမှာပါတယ်ကွင်းလေကလည်းလက်ရှိမှာဆိုလို့ရှိရင် Mason Mount လို့တန်ရန်ရနေတော့ Amrabat ပါလာမလားကျွန်တော်မသိသေးဘူးကွင်းလေတုံးအောင်ကအခြေဆက်မိတဲ့သူတွေဆိုပြီးမြန်နောက်တန်းနဲ့ကျွန်တော်ညာချမ်းမှာကဘသူတွေဘလို့လာမလဲမသိဘူးဆိုတော့လက်ရှိမှာပြဿနာက Manchester United အသင်းတွေကအကြီးရှိတယ်။နောက်ဆိုတော့ပြင်ကွင်းပြင်မှာလည်းပြဿနာတွေတက်နေတယ်လို့ကွင်းထဲမှာလည်းတကယ်ကောင်းတဲ့ဆွမ်းဆောင်ရည်ပြသနိုင်ကြတာမရှိဘူးဗျာ။အားရစရာကောင်းတာဆိုလို့ဘာရှိလဲဆိုတော့ကစားမားတွေကနိုင်ငံလက်ရွေးစင်အသင်းတွေမှာတကယ်အပေါင်းလက္ခဏာဆောင်ခြေသွင်းနေပြသထားတယ်ဒါပဲကျွန်တော်ရှိတာ။ဂျန်နာရီအဆင်ပြေသေးတာမဟုတ်ဘူးနော်။ဒါကြောင့်လောတီမှာဆိုလို့ချင်းကျွန်တော် Manchester United မှာကအိမ်ဝင်းမှာ Brighton ကိုတော်တော်ကြီးကိုခက်ခက်ခဲကစားလိမ့်မယ်လို့ကျွန်တော်ထင်တယ်။ရုပ်ပြဆင်ပြမဖြစ်ဘူးပဲမျောလင်းရမယ်နော်ကိုသိင်းနဲ့ပဲလို့ဟုတ်ပြောတာဆိုတော့လောတင်မှာဒီဘလူးပြောင်းတို့ Brighton ရဲ့ဘက်ကတော့ဒီယာဒီမှာသူတို့ဒီလေးဘွေးကစားပြီးတဲ့အချိန်မှာ12 ရထားတယ်ဗျာ12ရထားတယ်ဆိုတော့တပွဲကို3ဂိုးလုံးတော့သူတို့တွေးနေတဲ့အနေထားမျိုးပါခန်းစစ်ကကျွန်တော်ညေ6ဂိုးပြန်ပေးထားတယ်ဆိုပြညာက Brighton ဟာတပွဲကို2ဂိုးလုံးပေးနေရပြီမဲ့3ဂိုးလုံးပြန်ပြီးတော့တွင်းထားတဲ့အနေထားအရ Brighton ရဲ့တိုက်စစ်ကတော်တော်ကိုအားရကြည်နေဖို့ကောင်းပါတယ် Manchester United ရဲ့ဘက်ကတော့ဒီယာဒီလေးဘွေးကစားထားတဲ့နေရာမှာကျွန်တော်ယာဂိုးဆိုလို့5ဂိုးပဲရှိသေးတယ်ပေကိုက9ဂိုးရှိသွားပြီဒါကိုကြည့်ချင်းအပြင်ဒီနှစ်သင်းရဲ့ကြားထဲမှာခါတိုင်းပွဲတွေလိုမျိုး Z1 တို့ 1-0 လောက်ပဲပြီးမဲ့လို့ကျွန်တော်မထင်ဘူး United သင်းရဲ့နောက်တန်းနဲ့เนาะကျွန်တော်တို့က Brighton ရဲ့ Dyson နဲ့เนาะ Brighton ရဲ့ခန်းစစ်နှီးကွေးမှုနဲ့ United ရဲ့ Transition ကစားမှုနဲ့ဆိုလို့ကျွန်တော်နှစ်သင်းကြားမှာအပြန်အလှန်ဂိုးတွေတွင်းလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လို့ရုပ်ပြဆင်ပြေမဖြစ်ဘူးပဲလောက်ပဲကျွန်တော်မျှော်လင့်ပါ United နဲ့ပတ်သက်ပြီးတော့အများကြီးမျှော်လင့်လို့မရဘူးဗျအဓိကကတော့ဒီပေါ်တော့အထူးသဖြင့်ဂျာနဲမှာ international break ခံသွားတာဖြစ်တဲ့အတွက်ကစားသမားတွေက momentum ပို့ပြီးတော့ကောင်းလာမလားဒါမှမဟုတ်ပို့ပြီးတော့တိုင်ပတ်သွားမလားဒါကိုကျွန်တော်တို့ကြည့်ရမှာသိရမလားဒါကြောင့်ကျွန်တော်ကတော့အများကြီးတော့မယုံကြည်ရဘူးဒီဘက်မှာဘာကြောင့်လဲဆိုတော့ Brighton ရဲ့ဘက်ကအရာရာအဆင်ပြေနေတယ်ဆိုတော့ Brighton ရဲ့ဘက်ကပြအပေါင်းလက္ခဏာဆောင်မှုရှိတယ်ဗျာ United ကတော့အိမ်ဝင်းလောက်ပဲကျွန်တော်ဒီနေ့အားသာချက်ကြည့်တယ်ကျွန်တော်ဘာမှအားသာချက်ရှိတာမဟုတ် Brighton နဲ့ရှင်လို့ရှိရင်ဒီတဲကမှာ Erik ten Hag ရဲ့ဘက်က Bruno ကိုညာချမ်းပို့လာအောင်ပဲဒါမှမဟုတ်ဘောနော် left wing မှာ NLA အများဆုံးမှာဆိုတော့ Rashi ကိုညာချမ်းပို့ပြီးတော့ Garnacho ကို left wing မှာထုတ်လာအောင်မယ်ဆိုလို့ရှိရင်ပို့ပြီးတော့တော့မှတိုင်ပတ်အောင်မှာဒါကြောင့် United တွေကတော့အမှတ်ရဖို့အတွက်အမှတ်3မှတ်ပြည့်ရဖို့အတွက် chance အများကြီးမရှိဘူးလို့ကျွန်တော်ယူဆတယ်ဘောနော်တိုးတိုးလေးပဲကျွန်တော်မှားကြောင်းတော့တက်တည်ပြစီချင်တာတော့အမှန်ပဲနော်ဆိုတော့စောင့်ကြည့်ရပါပဲဆိုတော့ Newcastle နေရောဘယ်လိုရလဲဒီထွက်ပေါ်လာမယ်ထင်ကြလဲဆိုတော့ကျန်တဲ့ပွဲစဉ်တွေကတော့ညနေပိုင်းမှာကျွန်တော်ဆက်ပြီးတော့တင်ဆက်ပြသွားပါမယ်နော်ကွန်မန့်လေးတွေမှာဆွေးနွေးကြကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်